ကျွန်တော်ကတော့ဒီလိုအမီရောမှုကိုကာကွယ်ဖို့ဖြေရှာရင်ဂျမရန်ဂိုးကိုယုံကြည်စွာကျမသုံးသုံးခဲ့ပါတယ်အရွယ်တင်နုပြူလန်းဆန်းစေဖို့လူတိုင်းအတွက်ဂျမရန်ဂိုး music and entertainment the system အကြောင်းဆွေးနွေးတဲ့အကြောင်းအရာလေးပေါ့နော်ပြောရဲခါမှာလည်းစိတ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကိုလည်းအများကြီးကိုရီးယား music industry နောက်မှာဘယ်လိုမျိုးပံ့ပိုးမှုတွေနဲ့သွားနေလဲလူအင်အားဘယ်လောက်သုံးနေလဲပရိုဂျူဆာတွေကဘယ်လို invest လုပ်လဲစသဖြင့်စိတ်ဝင်စားရတော့လာတာပါအမှန်တကယ်ကတော့ဒီထက်ပို့ပြီးတော့ artist တွေပို့များပေါ့နော်နောက်ပြီးတော့နေနီတို့ရဲ့အနောက်မှာခွန်နဲ့အားနဲ့တက်လာတဲ့ generation အသစ်ကိုလည်းခွန်အားအရန်ဖြစ်စေခြင်းနဲ့ တမ်းပဲသူတို့မှလည်းချိနေတဲ့ဘယ်ရီယာတွေအများကြီးရှိတယ်သူတို့မှဒယ်လန်တော့ရှိတယ်ဒီဒယ်လန်ကိုလူတွေသိအောင်လို့ကြားထဲမှာဖော်ဆောင်ပေးမဲ့ platform လို့အနေနဲ့ပေါ့နော်အဲ့ဒါကိုကိုကိုရိုင်းလည်းမြင်ရကိုကိုရိုင်းလည်းဒီသွားနေရတဲ့လူပဲဖြစ်တဲ့အတွက်မြင်ရအများကြီးခါမှာသူတို့ဒီဘယ်ရီယာစီကိုစိတ်ဟိုစိတ်မပြတ်ကြဘူးအားမငယ်ကြဘူးတော့လည်းပြောချင်တယ်ပေါ့အခုထပ်ပို့ပြီးတော့လူများပြီးတော့တ
Yavare, Daga Niniga, Visan Chana Lodaro, Mahobu, Tabeme, Generation at the Dre. ไส้แท้มาเมียนมะกาวบ่เนาะเมียนมะกาวเนี่ยขาจ้ะเราตรุญโยลูกเป้จินในสันหาริဖြစ်တယ်ဒါပေမဲ့နင်းနေခုတယောက်ထက်စားရဲ့အများကြီးโปรดิวซ์လုပ်ပေးခြင်းတာပေါ့ဒါပေမဲ့လည်းခုနပြောတယ် အဲ့နုပညာတွေစီးပွားရေးဖြစ်ပါတယ်ဒါဟိုမြင်ကြည့်မြင်စေချင်ပါတယ်ဒါကြောင့်မလို့သုံးဆွဲပြီးတော့အားပေးကြတဲ့ကစတမာလို့လဲခေါ်လို့ရတယ်လို့ဟိုစီးပွားရေးရဆိုရင်တော့ကစတမာခေါ်မှာပေါ့နော်နင်တို့အဆိုတော်ကြတော့ဒီ ပရိုဂျူဆာကဘလောက်ပိုင်ဆိုင်권လီရစ်ရေးတဲ့အဒီစာသားရေးတာဘလောက်ပိုင်ဆိုင်권ပေါ်ဖော်မာကဘလောက်ပိုင်ဆိုင်권စသဖြင့်ပေါ့နော်ပိုင်ဆိုင်권အတီးတီးကိုအဒီတတ်မှတ်ထားတဲ့နှုံထားအတီးတီးနဲ့မပြုတ်လုပ်ထားတဲ့အခါကျတော့မှနင်တို့ပွဲတပွဲဆိုပြီးွားပြီဆိုရင်ဒီ revenue sharing တွေကောင်းကောင်းမလုပ်နိုင်တဲ့အခါကျတော့ဒီ မသက်ဆိုင်တဲ့ဒီပလက်ဖောင်းတွေကတင်တဲ့အရာတွေကိုဖျက်ချတာပေါ့နော်အဲ့ဒါကြီးကတော့တသက်ပါဒါမတူပါဘူးနင်တို့ကခုနောက်ပိုင်းအလုပ်လုပ်တဲ့အခါကျတော့နင်တို့လည်းလူငယ်ပါပဲလုပ်တဲ့အခါကျတော့လေဟိုလူငယ်တက်လာတဲ့အခါမှလေသူတို့များသောအားဖြင့်အားယုတ်ပြီးတော့လက်ထွက်သွားရပြီးတော့လေချိုးဆိုစီးပွားရေးပြန်လုပ်ကြချိုးဆိုလည်းပညာရေးဟိုကိုဆက်ပြီးတော့တက်ကြလုပ်ကြလုံးဝ အဲ့ဒါလေးတွေကိုလည်းမြင်ရတဲ့အခါမှာစိတ်မကောင်းအရင်ဖြစ်မိတယ်။အမှန်တကယ်ကတော့ကိုချစ်တဲ့အမှုပညာဆိုတာကကိုယ့်ရဲ့အသက်မွေးဝမ်းကြောင်းရည်တည်နိုင်တဲ့အခြေအနေဆိုတာကိုဟိုအားလုံးလည်းပြသစေချင်ပြချင်တယ်ပေါ့နော်။နင်တို့မှာအဲတချင်းဆိုွားတဲ့အရာပြင်အိမ်မက်အကြီးရရှိတယ်။နင်တို့ရဲ့ကိုကိုတိုင်းကိုမမိကိုကိုအတွက်မတ်တဲ့အိမ်မက်အပြင်အဒီ generation အသက်အတွက်မှတ်ထားတဲ့အိမ်မက်တွေလည်းရှိတယ်။ဒါတွေကိုနောက်နှစ်နှစ်သုံးနှစ်နေရင်တော့စပြီးအကောင့်တွေပေါ်တော့မှာပါ။ FG Live Launch ကတော့ဟိုဟာနင်တို့လာမယ့်20ရက်နေ့ဇူလိုင်20ရက်နေ့ကျရင်ရေကူး Studio မှာနင်တို့နဲ့ close and personal တွေ့ခွင့်ရမယ်သူတို့ပရိသတ်နဲ့အနီးကပ်ဆုံးတွေ့ခွင့်ရမယ်ပေါ့နော်ပရိသတ်အများကြီးလည်းမဟုတ်ဘူးဆိုတော့ရင်ခုန်တဲ့အဲ့အတွက်ကိုနင်တို့ကတော့သုံးစံတိုင်း show ပွဲပြင်ဆင်သလိုပဲအတိအကျကျပြင်ဆင်ထားပါတယ်နင်တို့ရဲ့အနုပညာထုတ်ကုန်ဆိုတာက long term investment ဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ အနုပညာထုတ်ကုန်တစ်ခုထုတ်လိုက်ပြီးဆိုရင်ဒီပရိုဂျူဆာတယောက်က30မြေဆက်အထိပိုင်ဆိုင်ခွင့်ရရတယ်ပေါ့နော်ပိုင်ဆိုင်ခွင့်ရတဲ့အခွင့်အရေးတွေလည်းရှိလာတယ်အနုပညာကိုချစ်တဲ့စိတ်ထက်ဒီအနုပညာရတဲ့အကျိုးအမြတ်အကြောင်းနိုင်ငံတကာမှာလည်းရည်တည်နေကြတဲ့စီးပွားရေးလုပ်ငန်းရှင်တွေလည်းအများကြီးရှိပါတယ်တခုရှိတာကနီတို့အနုပညာအဲ sorry အဆိုဘက်မှာဆိုရင် system ကောင်းကောင်းမကြတဲ့အတွက်တချို့အရာတွေကလောလောဆယ်တော့ခက်ခဲကောင်းခက်ခဲပါလိမ့်မယ်တိုးပေမဲ့ရေရှိမှာကောင်းလာဖို့အတွက်
ตีจ้าบาร์เลยก้าวหน้ามาบ้างก้าวหน้าบูดว่าชีเดียตัวบ่เนาะที่ตัวช้าซีวายเล่าไก่ในเรื่องที่อารมณ์ที่มิวสิกอินดัสทรีลายาวไปอยู่มิวเนี่ยยินดีมิวเนี่ยมุจ้าบูดว่าเพิกเข้ามาเลยนั่นคือว่าจะรอพาเลสเวย์อินฟราสตรักเจอร์ที่พิเศษที่สาอุรีเช่นกันจ้าเรสาอุรีมิวสิกสกูลเลยนับไปว่าส่วนที่ฮอลล์ที่คอนเสิร์ตที่ลงในเนี่ยฮอลล์นับไปว่าที่ดารีสตูดิโอที่ซาตพิเศษที่ยาริโกอินฟราสตรักเจอร์อาพิเศษบ่เนาะกูนายไงเนี่ย